အားလုံးပဲမင်္ဂလာပါ။ကွန်ပျူတာအခြေခံတင်ကန်းသမားပြန်လည်ကြိုဆိုပါရစေ။ကျွန်တော်ကတော့ Sunday ဦးပါ။အဲ့တော့မိတ်ဆွေတို့ကိုဒီခါသင်ကြားပေးမှာကကျွန်တော်တို့ Windows ကွန်ပျူတာတွေမှာကျွန်တော်တို့ Origin နဲ့ပါဝင်နေပါတော့။ Big in ပါဝင်နေ Software တစ်ခုကိုအတုံးပြပြအောင်ဖြစ်ပါတယ်။အဲ့ဒါကဘာလဲဆို MS Paint လို့ခေါ်တယ်။ Microsoft Paint ပေါ့နော်။ပြောမယ်ဆိုပုံဆွဲတဲ့ Software ဖြစ်ပါတယ်။ MS Paint လို့ခေါ်တယ်။အဲတစ်ချက်ရေးပြမယ်နော်။ Notepad နဲ့ရေးပြမယ်။ MS Paint Paint လို့ခေါ်တယ်။တွေ့ရနာမည်ကိုနောက်တစ်မျိုးလို့ခေါ်တယ် PAINT Paint လို့လည်းခေါ်တယ်။ဒါပေမဲ့ကျွန်တော်တို့က MS Paint လို့ပဲခေါ်လေခေါ်လေးရှိရပါတော့။ Paint လို့တိုင်းရိုက်မခေါ် MS Paint လို့ပဲခေါ်တယ်။အဲ့ software လေးတစ်ချက်သွားသုံးကြည့်အောင်။အဲ့လိုသုံးခြင်းနဲ့ဆိုရင်ကျွန်တော်တို့ကဘယ်လိုသုံးလို့ရလဲဆိုရင်အဲကျွန်တော်တို့ရဲ့ search box မှာအဲ PAINT Paint လို့ရေးလိုက်။ search box မှာ PAINT Paint လို့ရေးလိုက်ဒီမှာ MS Paint software ပေါ့နော်။ပုံဆွဲလို့ရတဲ့ software ဖွင့်လာလိမ့်။နှိပ်လိုက်နှိပ်လိုက်ဒီမှာပုံဆွဲလို့ရတဲ့ software ဖွင့်ပြီနော်။ပေါ်ထွက်ရတဲ့ software ဖွင့်နောက်တစ်မျိုးပေါ့ကျွန်တော် window key ကိုနှိပ်လိုက် window key ကိုနှိပ်ယူလိုက်ကျွန်တော်တို့ရဲ့ဒီဥစ္စာလေးပေါ်မှာအဲ့မှာ button လေးဆွဲချဆွဲချပြီးကျွန်တော် folder တစ်ခုကိုတွားရှာရမယ်ဗျဘာ folder လဲဆိုရင်ဒီမှာ window accessory ဆိုတဲ့ folder ရှိရဲ့အဲ့ window ဆို window accessory ဆိုတဲ့ folder ကိုကျွန်တော်တို့ကဖွင့်ချလိုက်ပေါ့နော်ဖြန့်ချလိုက် click တစ်ချက်နှိပ်လိုက်လို့ပြောတာဆိုတာအဲ့လိုနှိပ်လိုက်ပြီးဆိုဒီမှာ PAINT Paint ဆိုတဲ့ software လေးရှိရဲ့အဲ့ software တစ်ချက် click လိုက်အဲ့ဆိုဒါပွင့်လာပြီအဲ့ဒါကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ MS Paint Software လို့ခေါ်တာเนาะနောက်တစ်မျိုးကကျတော့ကျွန်တော်တို့ဒီ keyboard ကနေ window R နဲ့ RAM box ခေါ်လိုက်ပြီးရင် MS Paint Paint MS Paint ပေါ့เนาะ MS Paint လို့ခေါ်ရေးပြီး under ခေါက်ချင်ရင်လည်းခေါက်လိုက်ဒါမှမဟုတ်လည်း okay နှိပ်လိုက်ပေါ့เนาะ under ခေါက်လိုက်အဲ့ဆို MS Paint Software ပွင့်သွားပြီ okay ရပြီเนาะနောက်က notebook ကိုပိတ်လိုက်တော့တုံး save ပေါ့ okay MS Paint ပွင့်လာပြီဆိုကျွန်တော်အကျယ်ချဲ့လိုက်အောင်အကျယ်ချဲ့ယူတာကျွန်တော်ဒီရဲ့အဖြူရောင်မြင်နေရတဲ့စာရွက်လေးပေါ့အဲ့အဖြူရောင်မြင်နေရတဲ့စာရွက်လေးပုံမှာကျွန်တော်တို့ကပုံနေဆွဲလို့ရတာဖြစ်ပါတယ်အဲအဲ့မှာကျွန်တော် width တွေ height တွေကျွန်တော်ဆွဲချဲ့လို့ရတယ်အဲ့တော့အဲကျွန်တော်တို့အမြင့်ပေါ့နော်အမြင့်ကျယ်ချင်တယ်ဆိုကျွန်တော် pointer လေးပေါ့ mouse pointer လေးကိုအဲဒီရဲ့အဆက်ကလေးတွေပုံမှာထားလိုက်အဲ့ဆိုရင်ကျွန်တော်ကမြားနှစ်ခွဖြစ်သွားတယ်မြဲတပည့်မြားဖြစ်သွားတပည့်မြားဖြစ်သွားပြီဆိုကျွန်တော်တို့အဲ့မြားလေးကို left click လေးဖြီးပြီးမှအောက်ကိုဆွဲချလိုက်အဲ့ဆိုရင်ကျွန်တော်တို့အဲကျယ်သွားပြီပေါ့နော်အဲဒီဘက်အကျယ်ကိုလည်းအတိုင်းပဲမြားနှက်ခွဖြစ်ပြီးဆိုတော့ဆွဲကျယ်လို့ရတယ်။ဒါမှမဟုတ်လည်းပြန်ချင်းရှင်တဲ့ဆိုတဲ့ချင်းလို့ရတယ်။အဲ့ဒါကကျတော့ကျွန်တော်တစ်ဖက်ချင်းစီကအတုံးပြပါ။ဒါမှမဟုတ်ကျွန်တော်တို့အလျားရောအနံရောတပြိုင်တည်းကြီးချင်တယ်ဆိုပါဆိုအဲ့ဆိုရင်ကျွန်တော်တို့ရဲ့တောက်စွန်းလေးကိုသွားလိုက်တောက်စွန်းလေးကိုသွားလိုက်ကျွန်တော်တို့မြားနှက်ခွဖြစ်သွားတယ်။မြားနှက်ခွဖြစ်သွားတယ်ဆိုတော့ left အဲ mouse ရဲ့ left click ပေါ့နော် left click ကိုဖြည့်ပြီးမှခြုံချင်တယ်ဆိုရင်အထဲကိုဆွဲထည့်အဲ့ဆိုခြုံသွားတယ်။ကြီးချင်တယ်ဆိုရင်ကျွန်တော်အပြင်ကိုဆွဲကြည့်ပလိုက်အဲ့ဆိုကြည့်သွားโอเคအဲ့တော့ပုံစွဲနေရာသွားမယ်ပုံစွဲနေရာသွားမယ်ဆိုတော့ကျွန်တော်တို့ကဒီ software လို့ပြောရတာ ਨੇ software မှာပါဝင်ရမယ့်ရေဘူးရလက္ခဏာတွေပါဝင်တယ်ဘာလဲဆိုရင်ဒီ bevel dock ဘက်မှာ software icon ပါတယ်ပြီး save ခလုတ်ပါတယ် undo redo တွေပါတယ်ပါပြီး software ရဲ့ title လေးပါတယ်ဟုတ်ပြီနောက်တစ်ခုကကျွန်တော်တို့အဲ menu bar တွေပါတယ်အဲ့တော့ MS Paint မှာဆို menu bar ပါတယ် menu bar ထဲမှာမှကျွန်တော်တို့ဘယ်နှခုပဲပါလဲဆို menu item 3ခုပဲပါတယ်အဲ့ဒါ file ရှိမယ်ဟုတ်နော် file ရှိမယ် home ရှိမယ် view ရှိမယ် home ရှိမယ် view ရှိမယ် file ရှိမယ်အဲ့ဒါပါတယ်အဲပြီးဒီဘက်မှာကျွန်တော် ribbon cloud ပါတယ်နော်ကျွန်တော်ညာဘက် down မှာအဲ question mark ရဲ့ဘေးနားမှာ ribbon cloud လေးပါတယ်ပြီးရင်ကျွန်တော်တို့ရဲ့ဒီ software ရဲ့အောက်ခြေမှာ status bar လို့ခေါ်တဲ့ဟာလေးပါတယ်အခုဆိုရင်ကျွန်တော်တို့ဒီအဖြူရောင်စာရွက်ကလေးရဲ့ဘာပေါ့ resolution ကဘယ်လောက်လဲဆိုရင်1030အမြောက်496 pixel ပေါ့နော်ဒါသူ့ရဲ့ဘာပေါ့ resolution ပြီးရင်ကျွန်တော်တို့ရဲ့ဒီ status bar ရဲ့ညာဘက် down မှာ100ရာခိုင်နှုန်းဆိုရင်တွေ့ရတယ်အဲ့မှာ zone in နဲ့ zone out ဆိုရင်ရှိရအဲ့ဒါကျတော့ screen ကိုအဲအဖြူရောင်စာရွက်လေးကိုချဲ့ကြည့်တာလို့ခြုံကြည့်တာလို့เนาะအဲ့ဒါလုပ်လို့ရတယ်အဲ့တော့ကျွန်တော်တို့ပုံဆွဲပြီဆိုကျွန်တော်တို့အဓိကသုံးရမှာ home menu item ကိုသုံးရမှာ home menu item ကိုနှိပ်လိုက်နှိပ်လိုက်ပြီဆိုကျွန်တော်တို့အဲ dialog box လေးတွေဘယ်နှ꽌ရှိလဲပေါ့လေ့လာကြည့်အောင်ညာဒီမှာ clip box ဆိုတဲ့ box ရှိမယ် image ဆိုတဲ့ box ရှိမယ် tool ဆိုတဲ့ box ရှိမယ် shape ဆိုတဲ့ box ရှိမယ် color ဆိုတဲ့ box ရှိမယ် color ကတော့ကိုအသုံးပြုမဲ့ color ရွေးလို့ရတယ် okay เนาะအဲအမှသူပြထားတဲ့ color မှမကျေနပ်သေးဘူးဆိုတော့ mixer တို့ကဒီမှာ edit edit color ဆိုတဲ့ဟာကိုနှိပ်လိုက် edit color ကိုနှိပ်ပြီးတော့ဒီမှာကိုတတ်မှတ်ချင်တဲ့အကြောင်းလေးတတ်မှတ်လို့ရတယ်ဥပမာထားတော့ကျွန်တော်ကဒီအစိမ်းနဲ့ဒီအပြာကြားမှာရှိတဲ့အကြောင်းလေးတတ်မှတ်မယ်အဲ့လားလေးတစ်ချက်ထောက်ပြီးတော့ကျွန်တော်တို့က add to custom color ကိုနှိပ်လိုက်နော် add to custom color ကိုနှိပ်နေပြီ okay နှိပ်လိုက်နော်အဲ့ဆိုရပြီအဲအဲ့လိုမျိုးအယောင်တွေကိုလည်းကိုယ့်ဘာကိုစိတ်ကြိုက်တတ်မလို့ရအခုလောလောဆယ်ကျွန်တော်ကအယောင်နေရာမှာအမဲရောင်ရေးထားနော်အမဲရောင်ရေးထားတယ်မှာ color 1ဆိုတဲ့နေရာမှာအမဲရောင်ရေးထားပြီးဆိုရင်ကျွန်တော်ကဒီ brush ဆိုတဲ့အထဲမှာကျွန်တော်က
အဲဒီအဟာလေးကိုကျွန်တော်ရေးထားတယ်အဲ့လိုရေးထားအတွက်ကျွန်တော်ရဲ့ဥစ္စာလေးကဒီလိုပေါ့အဲ့တော့ပုံဆွဲမယ်ဆိုရင်ကျွန်တော်တို့ mouse ကနေ left click ကိုဖိပြီးတော့ရင် mouse လေးကိုရွှေ့ပြီးမှပုံဆွဲရမှာဖြစ်ပါတယ်နော်အဲ့တော့ပုံဆွဲရခါမှာကျွန်တော်တို့စာမတ်နဲ့ဆုံးမတ်တွေညီဖို့လိုအပ်တယ်။ဘာလို့လဲဆိုတော့စာမတ်နဲ့ဆုံးမတ်ညီမှပဲကျွန်တော်တို့အယောင်ဖြည့်သွင်းတဲ့အခါမှာအောင်မြင်မှာပေါ့နော်။အဲ့ဒါဆိုကျွန်တော်တစ်ချက်ချင်းချင်းစာမတ်နဲ့ဆုံးမတ်ကိုကျွန်တော်ညီအောင်လုပ်ထားတယ်။လုပ်ထားဖြစ်တဲ့အတွက်ကျွန်တော်အယောင်ထည့်ကြည့်မယ်။အယောင်ထည့်မယ်ဆိုရင်ကျွန်တော်ဒီတိုးဆိုတဲ့အထဲမှာအယောင်ကာလာဘုံလေးရှိရယ်။အယောင်ကာလာဘုံလေးတစ်ချက်ကလစ်ပြီးတော့ကျွန်တော်တို့ကအယောင်ကိုရွေးရမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ကအစိမ်းအောင်လေးရွေးလိုက်။အဲ့ဆိုကာလာဝမ်းမှာအစိမ်းအောင်ဖြစ်သွားပြီနော်။ဖြစ်သွားပြီဆိုဒီမှာကျွန်တော်တို့mouse လေးနဲ့ဆွဲချရဲအဲ့ဆိုရင်ဒီအလဲကောင်ဖြစ်မှာဖြစ်တဲ့အလဲကောင်နှိပ်လိုက်အဲ့ဆိုရင်စာမတ်နဲ့ဆုံးမတ်ကျွန်တော်တို့ထိအောင်ဆွဲထားဖြစ်တဲ့အတွက်အဲ့ဒီလိုမျိုးလေးပဲပေါ်နေအောင်နော်အဲနောက်တဲ့အလဲကိုကျွန်တော်အဝါရောင်ထည့်မယ်ဆိုတော့အဝါရောင်ကာလာဝဲမှာအဝါရောင်ပြောင်းသွားရင်နော်အဲအဝါအဲ့ကိမိတ်ဆွေနေနဲ့အဲ့လိုမျိုးစာမတ်ဆုံးမတ်ကိုစာမတ်ဆုံးမတ်ကိုအဲ့လိုထိအောင်မဆွဲခဲ့လို့ဆိုပါဆိုပြမယ်ဒီလိုမျိုးဒီမျိုးနည်းနည်းလေးဟနေရဆိုပါဆိုအဲ့လိုနည်းနည်းလေးဟနေဆိုကျွန်တော်ဒီအလဲကောင်အယောင်ဖြည့်ကြည့်မယ်နော်အလဲကောင်အယောင်ဖြည့်ကြည့်မယ်ကျွန်တော်အစိမ်းအောင်ယူအပြောင်ယူလိုက်မယ်နော်အလဲကောင်အယောင်ဖြည့်လိုက်တဲ့ခါမှာဒီစမတ်နဲ့ဆုံးမမထိထားတဲ့အတွက်ကျွန်တော်ဒီစာရွက်တစ်ခုလုံးကအပြာအောင်ပြောင်းတော့မှာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်ကပုံဆွဲရခါကျရင်စမတ်နဲ့ဆုံးမကိုထိအောင်ဆွဲလို့ကျွန်တော်ကအတိပေးရဖြစ်ပါတယ်အဲ့တော့ brush ဆိုတဲ့နေရာမှာကျွန်တော်တို့ဒီကိုကြိုက်တဲ့ site ပေါ့ကျွန်တော်ကဒီပုံစံလေးရွေးပြအဲ့ဆိုရင်ကျွန်တော်ပုံဆွဲလိုက်ရင်ဒီလိုမျိုးကြီးဖြစ်နေလိမ့်မယ်ဟုတ်ပါနော် brush တွေပြောင်းလဲတော့ရတယ်ဗျာကျွန်တော်တို့ရဲ့ဟိုဥစ္စာတွေလည်းပြောင်းလဲတော့မှာเนาะ brush တွေအဲကြည့်ကြည့်လိုက်ကျွန်တော်ပုံဆွဲရခါမှာဘယ်ပုံလေးနဲ့ဆွဲမလဲပန်နဲ့ဆွဲမလားပန်နဲ့ဆိုလိုက်တော့မှာအဲပါပါကြည့်လိုက် fountain ပေါ့เนาะ fountain အဲ့တော့ original ကတော့ကျွန်တော်အပေါ်ဆုံးကထိတ်ဆုံးအားလေးဆွဲလေးရှိရဲ့အဲ့အဲ့ဒါကြီးပြန်ကျွန်တော်ပုံဆွဲပြီးတော့ဖြတ်ချင်တယ်ဆိုရင်ကျွန်တော်တို့မှာခဲပြက်လေးရှိရဲ့ခဲပြက်လေးရှိရဲ့ခဲပြက်လေးကိုနှိပ်လိုက်တယ်မှာဒီလိုအတုံးလေးဖြစ်တာအတုံးလေးဖြစ်တော့ mouse ကို left click ဖြီးပြီးမှကိုဖြတ်ချင်တဲ့နေရာကြီးလိုက်ရွှေ့လိုက်အဲ့ဆိုရင်ကျွန်တော်ဖြတ်လို့ရပြီအဲ့ဒါခဲပြက်ဟုတ်မလားအဲနောက်တစ်ခုကခဲတန်ရှိရခဲတန်ကတော့လည်းပုံဆွဲရဟာအဲ့တော့အမဲအောင်ထားမယ်အမဲအောင်ထားပြီးမှခဲတန်ကိုနှိပ်လိုက်နှိပ်ပြီးတော့ရင်ခဲတန်ရရအဲ့မှာခဲတန်လည်းပုံဆွဲလို့ရโอเคเนาะအဲနောက်ပြီးဒီမှာ A ကျတော့ဘာလုပ်တဲ့ဟာလဲဆိုရင်အဲ့တော့ control A delete လုပ်လိုက်မယ်เนาะ A ကျတော့ဘာလုပ်တဲ့ဟာလဲဆိုတော့စာရေးတဲ့ဟာ A ကိုတစ်ချက်နှိပ်ပြီးတော့ရင်ကိုစာရေးချင်တဲ့နေရာကိုတစ်ချက်ထောက်လိုက်ထောက်ပြီးတော့ဒီမှာစာရေးထည့်လို့ရโอเคเนาะအဲ့တော့စာရေးထဲမှာကျွန်တော်စာရေးထဲမှာ font style ကဒီလိုမျိုးဖြစ်နေအဲ့ font style မကြိုက်ဘူးဆိုရင် select မှတ်လိုက် select မှတ်ပြီးတော့အဲ့ဒီမှာ f1d font ဆိုတဲ့အကွက်ထဲမှာအဲ f1d font ဆိုတဲ့အကွက်ထဲမှာဒီမှာကျွန်တော် in freezer ရေးအဲ့မှာ tiny roman ထားပါတော့ဒါမှမဟုတ်လဲဒီမှာ fincd ဆိုရေးလိုက်အဲ့ဆိုကျွန်တော် font နေပြောင်းလဲတော့ပြီးရင်ကျွန်တော်ဒီရုပ်စာလေးတွေကိုချဲ့ပြီးချဲ့လို့ရတယ်ဒီလိုကျင်းလို့ရတယ်ချဲ့လို့ရတယ်โอเคเนาะအဲ့ဒါကျွန်တော်စိတ်ကြိုက်တက်မှတ်လို့ရနောက်ဥဒ underline တားချင်တယ်ဆိုရင်ဒီကောက်ကို select မှတ်စလမဲ့ပြီဒီမှာ U ရဲ့အောက်ကမြင်ဆောင်လေးနဲ့လည်း underline ဖြစ်သွားတယ်เนาะပြန်ဖြောင်းမယ်ဆိုရင်အဲ့ဒါပြန်တယ်အလဲကနေမြင်ကြောင်းဖြတ်ချင်တယ်ဆိုရင် ABC ကိုနှိပ်လိုက်အဲ့ဒါဆိုရင်မြင်ကြောင်းအလဲကနေဖြတ်သွားတယ်အဲ့ဒါလေးကိုပြန်ဖြောင်းမယ်ဆိုရင် ABC ကိုပြန်တယ်ဒါလည်းစာလုံးအဆောင်ဖြစ်ချင်တယ်ဆိုရင် I လေးကိုနှိပ်လိုက်အဲ့ဒါဆိုစာလုံးအဆောင်ဖြစ်သွားတယ်เนาะဒါတော့ကိုယ်စိတ်ကြိုက်လုပ်လို့ရတယ်အဲ့တော့ဒါပုံစွဲရဲ့ software အဲ့ဒါဒီ software စာလုံးလေးကိုစာလုံးလေးကိုဘိုးတည်ချင်တယ်ဆိုပါဆိုအဲထားတော့သူကတော့တစ်ချက်ရှိတာအဲတခြားနေရာတွေကလစ်တစ်ချက်ထောက်လိုက်ရင်သူကအသေးဖြစ်သွားပြီးပြန်ပြုတ်ပြင်လို့မရတော့အဲ့ဒါတော့တစ်ချက်မှတ်ထားပါအဲ့တော့စာရေးချင်တယ်ဆိုရင် A ပေါ့နော် A ဒီရဲ့ဒီ color picker color picker ကကျတော့ဘာလို့လဲဆိုတော့အယောင်ကူးတာအဲကျွန်တော်တို့ဒီ Photoshop ကြီးလေးလာရင်လည်းသိလိမ့်မယ်အယောင်ကူးတာပါအယောင်ကူးတာဆိုတော့ဘယ်လိုမျိုးလဲပေါ့နော်အဲ့ဒါကျွန်တော်ဒီမှာဘဲဥပုံလေးတစ်လုံးဆွဲလိုက်အဲ့ဘဲဥပုံလေးထဲမှာကျွန်တော်အယောင်ဖြည့်လိုက်အယောင်ဖြည့်မယ်ဆိုတော့ကျွန်တော်အစိမ်းအောင်လေးရေးထည့်လိုက်နောက်ရဲ့ဘဲဥပုံတစ်လုံးထည့်မယ်ဘဲဥပုံတစ်လုံးထည့်မယ်အမဲအောင်ထားလိုက်မယ်နော်အဲဒီခါကျကျွန်တော်အယောင်ကူးမယ်တခါကျရင်ကျွန်တော်တို့ကအယောင်ကူးပြီးထည့်လေးရှိရအယောင်ကူးလိုက်ရပို့ပြီးတိတာဖြည့်ညက်ကောက်တဲ့နေရာမှာတိတာအဲအယောင်ကူးချင်တာဖြစ်တဲ့အတွက်ဒီရဲ့ color picker လေးကိုတစ်ချက်နှိပ်လိုက်နှိပ်ပြီးတော့ဒီအစိမ်းအောင်ကူးမှာဖြစ်တဲ့အစိမ်းအောင်တစ်ချက်ထောက်လိုက်ထောက်လိုက်ပြီဆိုတော့ねဘာဖြစ်သွားလဲဆိုတော့ color 1မှာအဲ့အယောင်လေးဝင်သွားဝင်သွားပြီဆိုတော့ကျွန်တော်ဒီ color ဘုံကိုနှိပ်ပြီးတော့ရင်ဒီမှာအယောင်ဖြည့်လိုက်အဲ့ဆိုရင်ဒီအယောင်နှစ်ခုကအတူတူပေါ့အဲ့လိုမျိုးအယောင်ကူးလို့လည်းရတယ်အဲ့ဒါကိုကျွန်တော်ကပြောချင်တာအပီကညာ brush ကိုပြန်နှိပ်မယ်နော် brush ကိုနှိပ်ပြီးတော့ဒီမှာကျွန်တော် size ဆိုတာလေးရှိရယ် size ဆိုတဲ့နေရာမှာကျွန်တော်လက်ရှိတုံးနေတာဒီ size ပေါ့အဲ့မှာအထူကြီးတုံးချင်တယ်ဆိုအထူကြီးကိုရွေးလိုက်ရွေးပြီးတော့ဒီမှာ brush ကိုနှိပ်လိုက်အထူကြီးအဲ့အဲ့ size ကနေ original size ကိုပြန်ထားလိုက်အဲ့
အဲ့ကနေအသေးရဲ့ site ကိုပြန်ထားဟုတ်နော်အဲ့တော့ဆိုလိုချင်တာကဒီကျွန်တော်တို့ site တွေကိုလည်းတက်မှတ်ရအောင် original အတိုင်းဒီကောင်လေးထားလိုက်ပါနော်အဲ့ဒါ size ပေါ့ okay အဲ့လောက်ဆိုရင်မိတ်ဆွေတို့အသုံးပြုတတ်ပေထင်တယ်နော်နောက်တစ်ခု select ပေါ့ select မှာကျွန်တော်တို့ဘယ်နှမျိုးရှိလဲပေါ့ free select တွေရှိမှာ select all ရှိမှာပေါ့နော်အဲ့မှာ rectangle select ရှိမှာကျွန်တော် rectangle select ရွေးပြီးမှဒီကောင် select လုပ်လိုက်ဆက်လက်လုပ်ပြီးတော့ကျွန်တော်အဲ့ကောင်လေးကိုရွှေ့လို့ရရပြ။ဘာကြီးတစ်ချက်ကြည့်လိုက်ရွှေ့လို့ရ။ဒါပေမဲ့ဒီလိုပေါ်နေတဲ့အချိန်မှာရွှေ့လို့ရနော်။ဒါပေမဲ့အဖြူအောင်တစ်ချက်ထောက်လိုက်အဲ့ဆိုရင်ဒီမှာရွှေ့လို့မရတော့။အဲ့တော့ပြန်ပြီးဆက်လက်ရွှေ့ခြင်းလဲဆိုသူ့ကိုဆက်လက်မှတ်ရအောင်။ဆက်လက်မှတ်ပြီးမှကျွန်တော်တို့ကရွှေ့လို့ရမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီဗီဒီယိုတွေကိုတပုတ်ထဲနဲ့အပီးတင်နေတာဖြစ်ပါတယ်။ဟုတ်ပါနော်။အဲ့လိုဆက်လက်မှတ်ပြီးသွားဆိုကျွန်တော်တို့ကဒီမှာကြီးလို့ရမယ်။ခြုံလို့ရမယ်။ဒီလိုမျိုးလုပ်လို့ရမယ်။အော်နော်အဲ့ဒါတော့ဆက်လက်မှတ်ဖို့လိုရတယ်အဲ့တော့အရေးကြီးတာဆက်လက်မှတ်ဖို့ပေါ့နော် resize ပေါ့ resize ကကျတော့ကျွန်တော်တို့ကဒီမှာအဲ percentage နဲ့ size မလား pixel နဲ့ size မလားအဲအဲ့မျိုးပေါ့နော်အဲ့တော့အရင်ဆုံးသူ့ကိုဆက်လက်မှတ်လိုက်မယ်ဆက်လက်မှတ်ပြီးတော့ resize နိုင်မယ်အဲအဲ့မှာ degree ကိုကျွန်တော်က6ပေးလိုက်မယ် vertical ကို3ပေးလိုက်မယ် okay နေကြည့်အောင်အဲ့ဆိုဒီမှာကြည့်လိုက် sound လိုက်သေးလားအဲ့လို sound တော့ကျွန်တော် resize ထဲကနေကျွန်တော်ကအဲ degree နဲ့ကစားလိုက်တာအဲ့ဒါလည်းတစ်ချက်ကစားပါတော့ကျွန်တော်ဒီ MS Paint ကိုတုံးတက်ရင်တော့မှပတ်စံအများကြီးရနိုင်တယ်ကျွန်တော်ဒီဇိုင်းတွေဆွဲ logo တွေဆွဲမယ် craft ကအဲ့လို craft ဖြတ်ချရတာ control z ပြန်လိုက် control z က undo ဆိုတာမလုပ်ခင်အခြေအနေကိုသွားအဲ့လို့ဆိုမိတ်ဆွေတို့အနေနဲ့နားလည်မယုံကြည်အဲယုံကြည်ပါအဲ့တော့မိတ်ဆွေတွေနဲ့ဒီဆွဲပြီးသားပုံတွေကို copy ကူးချင်တယ်ဆိုလဲ select ကို select တစ်ချက်ထောက်ဒီကကို select မဲ့ control c နဲ့ control v နဲ့အဲ့ဆိုဒီမှာပြန်ရပြီ control v နဲ့အဲ့ဒါတော့ပြန်ရအဲ့လိုမျိုး copy ကူးလိုက်ရဟုတ်ပါနော်အဲ့တော့ control a လုပ်လိုက်မယ်ပြီးရင် delete နှိပ်လိုက်ဒီကကြာကျွန်တော်ဒီ shape ထဲမှာရှိတဲ့ဟာလေးတွေတုံးကြည့်အောင်အသေးပုံဆွဲချင်တယ်ဆိုတော့ဒီမှာအသေးပုံပေါ့ okay အရောင်ဖြည့်မယ်ဆိုပါစို့ color bone လေးကိုနှိပ်အနီရောင်နှိပ်ဖြည့်လိုက်အော်ဒီ file ကိုတိမ်းမယ်ဆိုပါစို့ file save ဘာမှတိမ်းမှာလဲ desktop ပုံမှာတိမ်းမှာနော်အဲ့ desktop ပုံမှာတိမ်းမှာဖြစ်တဲ့အတွက်ကျွန်တော် desktop DSKTOB desktop တစ်ချက်ထောက်လိုက်တယ်ထောက်ပြီးတော့ရင်တိုက်တဲ့နေရာမှာ LOVE lab လို့အဲ file name နေရာမှာ LOVE lab လို့ပြီး save လိုက် save ပြီးဒီကောင်ပိတ်ပိတ်ပြီးတော့ကျွန်တော်တို့ရဲ့အဲ desktop မှာဒီမှာကြည့်လိုက် LOVE lab ဆိုရင်ဓာတ်ပုံလေးရောက်လိုက်အဲ့ကောင်လည်းချက်ပြန် click လိုက်အဲ click ပြီးဖွင့်လိုက်အဲ့ဆိုကျွန်တော်ဓာတ်ပုံတစ်ပုံရပြီခဏနေတော့ကျွန်တော်ရဲ့ software ရာနည်းနည်းလုတ်တင်ဆွဲရနေနေဆက်ဟန်းတာပေါ့တပြောမယ်ဆိုအဲ့တော့ကျွန်တော်ဆက်ကလည်းဟမ်းပါပေါ့နှစ်ကလည်းအရင်ကြာနေပြီးတော့တစ်ချက်ကြည့်ကြကျွန်တော်ကွန်ပျူတာဆိုရင်ဘယ်တော့တောင်တနာဖို့ကောင်းလဲဆိုရင်ကျွန်တော်လည်းကွန်ပျူတာအဝယ်မားတာပေါ့နော်အဲ CPU ကလည်းအညံ့စား Celeron ကြီးဖြစ်နေအညံ့စား RAM ကလည်း 4K ပဲပါတယ်နော်အဲ့တော့ဓာတ်ပုံရပြီနော်အဲ့ဓာတ်ပုံလေးရတယ်အဲ့ဓာတ်ပုံပြန်ပြီးဖြန့်ကျက်ကလုပ်ချင်တယ်ဆိုလည်းရတယ်နော်အခုကျွန်တော်တို့ဖွင့်တာကဘာနဲ့ဖွင့်ရလဲဆိုရင် Photo ဆိုတဲ့ software နဲ့ဖွင့်တာနော်အဲ့တော့မိတ်ဆရာဒီ photo set forward နဲ့မဖွင့်ချင်ဘူးဆိုလည်းရတယ်အဲ့ဒါဆိုရင်ဒီရဲ့ LOVE lab ပေါ်မှာ right click ထောက်မယ်အဲအဲ့မှာ open wave ကိုလိုက်ရှာနော် open wave ကိုလိုက်ရှာတစ်ချက် click လိုက်အဲ့မှာ paint 3D နဲ့ဖွင့်လို့ရတယ် photo နဲ့ဖွင့်လို့ရတယ်အာ snip and sketch နဲ့ဖွင့်လို့ရ paint နဲ့လည်းဖွင့်လို့ရ paint နဲ့နှိပ်လိုက်အဲ့ဒါဆိုဒီမှာပြန်ပြီးပြုပြင်လို့ရပြီနော်ဒါကကျွန်တော်အညောင်ပေါက်တဲ့ပုံလေးဆွဲလိုက်ဒီ control s နဲ့တိုင်မနော်ဖြတ်လိုက်အဲ double clip double clip ပြန်နှိပ်လိုက်အဲဆိုရင်အဲဆိုတော့အဲ့ဓာတ်ပုံရပြီနော်အဲ့တော့ ms paint ဆိုတာကျတော့ပုံဆွဲတဲ့ software ဖြစ်တယ်တိန်းလိုက်ရင်ဓာတ်ပုံဖြစ်သွားတယ်ဟုတ်ပြီနော်အဲ့တော့မိတ်ဆွေတို့ဓာတ်ပုံလေးတိစောက်ကြည့်ပေါ့ပုံလေးကြီးဆွဲကြည့်ဒီ building ကစားဒီလောက်ပဲကျွန်တော်နောက်တင်ကစားတွေ့ကြရအောင်